ဒီဝါရဘာလေးလောက်ခတ်ပါလေဘီဒီလောက်တာလားမသိပဲနဲ့ဩဘာမသိပဲနဲ့လောက်ပါလေမလို့ဒီသင်္ခါရလေဆိုတော့ဟောဒီဒုက္ခသစ္စာဆိုတဲ့ခန္ဓာ၅ပါးကြီးရောက်မှုမသိပဲနဲ့လောက်လေဒါပြန်ဒီခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးကဓမ္မတို့ဟိုမှုနာမှုသိမှုကဲမမသိတဲ့ဝိဇ္ဇာနဲ့ပြုလုပ်တဲ့ကုသိုလ်သင်္ခါရ မသိတဲ့အဝိဇ္ဇာအုပ်ချုပ်ပြီးတကားလားလူကတန်းခဲ့တဲ့ကုသိုလ်သင်္ခါရလုပ်ပါလေ။မသိတဲ့သစ္စာလေးပါးမသိတာနဲ့ပဲတဲ့။လူဘဝနတ်ဘဝရောက်ကြောင်းသင်္ခါရလုပ်ပါလေ။ဒါဖြင့် ကုသိုလ်လုပ်ခဲ့တယ်လို့ဆိုညာတယ်ဒီကုသိုလ်ဘာသစ္စာသမုဒိယသစ္စာဘာရှိမိသမုဒိယသစ္စာရှိမိကုသိုလ်ကလုပ်ခဲ့တာပါပဲခင်ဗျာဒီကုသိုလ်ကဘာသစ္စာပါလဲသမုဒိယသစ္စာဘယ်တာသမုဒိယသစ္စာလုပ်ခဲ့လို့ရှိရင်တော့ဒုက္ခသစ္စာကိုယ်တိုင်ရတော့မှာမရပါဘူးဘာဖြစ်လို့ပါလဲသမုဒိယသစ္စာလုပ်ပါတော့မှာသမုဒိယသစ္စာလုပ်ခဲ့တယ်ဘယ် သေးသည်ချမ်းမဲ့၌ဘာသစ္စာရဒုက္ခသစ္စာဩခင်ဗျားတို့ကုသိုလ်လည်းပြည့်စေရဒုက္ခသစ္စာလည်းရသေးရဆိုတော့ဒါကျွေးရှုံးရှုံးပါဘုရားအလှူကောင်းတော့ထားပါဦးဒကာဓမ္မတို့အသိရှိထားပါဘုရားပြီးမှပြူပါဆိုတော့ဘုရင်ပြောတာက ဓမ္မရီအကျိုးရှိအောင်ပြောတယ်လို့ဆိုတာဥဒ္ဓမ္မမျိုးသိဆိုးမလို့မဟုတ်ပါဘူးလူပါတော့ကလည်းလူနောက်သားပါဘူးအသိရှိသားပါဘူးဘာသေးတော်ကလည်းဆိုတော့ဝိဇ္ဇာပစ္စယသင်္ခါရလုံးမစူးပါဘူးဝိဇ္ဇာပစ္စယသင်္ခါရသည်ဘာသစ္စာလဲသမုဒိယသစ္စာဒါဖြင့်ဘုန်းကြီးကပြောတဲ့စကားလေးကိုဒကာဓမ္မတွေအားလုံးပေါ့ဗျာ မတိမ်းကြပါနဲ့အသိရှိသားပြီးမှအလှူနောက်ထားအသိရှိသားပါဘာဖြစ်လို့တကယ်လှူတာလဲအမှန်ကလူကပြီးရောက်သေးတယ်ရှင်တို့ကြီးပဲဒီကံကနေနေကြပြီဘုန်းကြီးကလည်းနောက်ထားပါအောင်ဆိုနေတပည့်တွေကသေသောသွားမခက်ဘူးလားမှန်ပါဘူးဘိုးမင်းတို့သေသောတာကိစ္စမဖြစ်နောက်ထောင်သေမှာစိုးလို့ဟဲ့မှန်ပါဘူးမဒီဘက်ကလှူတော့ နောက်တစ်ပါးဒီအသေးမရဘူးကြည့်ရတယ်ဒီကံငါးပါးရတယ်ဒုက္ခသစ္စာမရဘူးအဲ့ဒါတရားတွေပြောတဲ့သင်္ကြေကိုခွန်ကြီးကမလိုက်ဘူးမလိုက်နိုင်ပါဘူးဒီကရမလားမှန်ပါပါဘုရားသံဃာအလှူကိုလူတော့မယ်တကယ်ကြွရသူကြီးသူတော့မယ်တသက်မှာတခါဆိုသလိုပဲအနန္တကြောင့်ညင်ရောမှာလူကတန်းရပေးရကမ်းရတာတပည့်တော်သူ့ရှင်တရား ဒုက္ခသစ္စာရတာပါဒီမှာစသွားပြီဝိဇ္ဇာသင်္ခါရကြောင့်ဟောဒီမှာအဲဒီကြီးကြီးတွေ့ကြဝိညာဏရဲ့သာလနာဖသဝိညာဉ်ဒုက္ခသစ္စာမျက်နှာမှာမတွေ့ဘူးအဲ့ဒါဘယ်ပုဂ္ဂိုလ်တွေရတဲ့ဒုက္ခသစ္စာတုံးဆိုတော့မသိသူကမာရတဲ့ဒုက္ခသစ္စာမင်းတို့ဆိုကြပါဘယ်လိုဆိုကြပါဘယ်လိုဆရာကောင်းမှန်ကကံွယ်ရမယ်ဆိုတော့ဆရာကောင်းမှန်ကအသိကံွယ်ရမယ်အသိကိုရှေ့ထားပါဦး
သိပြီဗလားသိပြီလူတော့ဟေဒီကြတော့တိုက်ကြောင်းမြတ်မသိခင်တော့ပြန်ကမ်းပဲရမသိတာကအဝိပြုလုပ်တာကပြုလို့လူကနာကသင်္ခါရဒီတဲ့ကိုယ်ချုပ်ပြီးလူတဲ့သင်္ခါရဒီဒါကြဲနှစ်နံပါတ်ရနှစ်နံပါတ်ဘာသစ္စာဒီဝိညာဏယုတ်သလာနာဖသဝေဒနာဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ရှိတာပါပါရှင်းမသိတာဘယ်လိုလုံးသူရန္တာကဘာသစ္စာသမုဒ္ဒရာပါဟောခင်ဗျားတို့လောက်ကြကောသမုဒ္ဒရာသစ္စာပါကျင်းမလားကျင်းပါပါအဲ့တော့ဒီသမုဒ္ဒရာသစ္စာသေးသေးရှားမှန်းနဲ့ဒီကအကျိုးပေးလိုက်မယ်တဲ့အဝိဇ္ဇာသင်္ခါရကမြှားပြရုပ်ပြလိုက်တော့ခန္ဓာ၅ပါးမရဘူးဘာသစ္စာဒုက္ခမသိလို့လူကျင်းသည်ခန္ဓာ၅ပါးဒုက္ခသစ္စာရတယ်ကျင်းဘလောက်ကြောက်လဲဒါကမွေးကုန်ပြီးဒီပန်းကိုမသိလို့လူတာကရတာကတော်သေးတယ်ကစဲကျဲလို့မပင်နှင်းတော့ဒါလေးသိလိုက်ရသေးနော်ညမလို့ရှင်ပြေကွာဘိုးလာလေးရှမ်းလာလေးဒီဘဝကစားရတော့မတော်ဘူးကွာနောက်ဘဝလည်းဒီထုတ်ကလေးယူသွားမယ်ဘဝမပါဘူးလေကွာနောက်ဘဝဆိုရဲခန္ဓာ၅ပါးလို့မဆိုနိုင်ဘူးသစ္စာပွဲလဲကဲမသိလို့သူကများဒုက္ခသစ္စာရတယ်ကျင်းဒီကနာကြီးကဘာသစ္စာဒုက္ခသစ္စာလို့ဆိုတာသိချပေါ်တယ်ဝိညာဉ်ကသလနာဖသဝေဒနာဆိုတာခန္ဓာ၅ပါးပေါင်းနေဘာသစ္စာကျင်းတယ်ဒါဒုက္ခသစ္စာမှဒီကနေ့သိပြီပါဒါဖြင့်ဘုရားဓမ္မတို့ဒီလိုဒီဓမ္မတွေယခုဘဝသိပြန်ယခုခန္ဓာကြီးဟာဘာသစ္စာဒုက္ခသစ္စာဆိုတဲ့ကဥတ္တမမြေပြဝိညာဉ်ဖြစ်လို့သိအဝိညာဉ်ကဘာဖြစ်သွားဝိညာဉ်ဝိညာဉ်ဖြစ်သွားအဝိညာဉ်ကဘာဖြစ်သွားဝိညာဉ်ဒုက္ခသစ္စာဥတ္တမမြေသိပြီသိပြီသဘောကျလားဒုက္ခသစ္စာဥပ္ပမောင်ကြီးသိတာဒီတခါကျွယ်သိတာဒီအဝိဇ္ဇာကဘာဖြစ်သွားဝိဇ္ဇာဒါပြန်ဝိဇ္ဇာဖြစ်လို့ရှိရင်တော့ဖြင့်နဲ့နေရာကြပြီတဲ့ဝိဇ္ဇာဘယ်နဲ့ကြောင့်သူဖြစ်သွားပါလိမ့်လို့ဆိုလို့ရှိရင်ဖြင့်လက်ရှိခန္ဓာဘာသစ္စာလဲအင်းဘာနဲ့သိတာပါလိမ့်ဝိဇ္ဇာဝိဇ္ဇာနဲ့သိတာဝိဇ္ဇာညာနဲ့သိရှင်းမလားရှင်းပါပါဝိဇ္ဇာဉာဏ်ရပြီလို့ဘုရားဂါရမတွေကမှတ်လိုက်ရောဝိဇ္ဇာဉာဏ်ရတော့ဘုံဘဝလိုချင်တဲ့သင်္ခါရဆိုတာလုတ်ဖြစ်ဦးမလားမလုတ်ဘူးဘာဖြစ်လို့ဝိဇ္ဇာဉာဏ်ရတော့ဘာသစ္စာလို့သိတာဝိဇ္ဇာလည်းချုပ်ပြီးသွားဘုံဘဝလိုချင်လို့ပြုတဲ့ကုသိုလ်လည်းအဲသင်္ခါရလို့မလုတ်တော့ဘူးဘာကြဒါဖြင့်လူပါတော့ဒီဒုက္ခသစ္စာကြီးကိုနောက်ခန္ဓာဒုက္ခသစ္စာကြီးကိုဒုက္ခသစ္စာမှန်ပြီတဲ့ဝိဇ္ဇာနဲ့ဒီဒုက္ခသစ္စာကြီးကိုမလို့ခြင်းမရခြင်းလို့ဒုက္ခလို့ရတာရခြင်းလို့လူသမ်းပါ၏လို့ပြောတာရှင်းဒီဒုက္ခသစ္စာကြီးကိုမလိုခြင်းလို့မလိုခြင်းတာဒီဝိဟာဝိဟာအဲဒုက္ခသစ္စာလူကိုနောက်တစ်ခါမရခြင်းမလိုခြင်းခြင်းကြောင့်တပည့်တော်တို့ဒီလူသမ်းပါ၏ဆိုတော့နိဗ္ဗာန်ရဒုက္ခသစ္စာရသေးရမရပါဘူးခင်ဗျာရှင်းပြဒါဖြင့်သစ္စာသိပြီးမှသူပါလို့ဆိုတဲ့စကားလေးတကားကျွဲအမှန်မှန်ကွာဘယ်လိုလူကြမလဲသစ္စာသိပြီကွာသစ္စာသိတော့အကျွေးလည်းမသိပါနဲ့
လက်ငင်းသိတာကောင်းပါဘူး။လက်ငင်းပြီးတော့မနှူးမရှင်းဖို့ကာလနိုင်ဒီကကျော်ကခန္ဓာကိုစောင့်ကြည့်လိုက်။ဘုရားမောင်အောင်ခန္ဓာစောင့်ကြည့်။ခန္ဓာစောင့်ကြည့်တော့ခန္ဓာကဘာတွေပြောမှခင်ဗျာ။ရရနာရသာလမုသိတဲ့အိုက်တဲ့ညောင်းတဲ့ကြိုက်တဲ့ခဲတဲ့ခန္ဓာခန္ဓာဖြစ်တဲ့ဒီကပြရမယ်။ဘာသိစဒါပြန်ဒီဒုက္ခဘောမှာကျွတ်ချင်လို့တပည့်တော်လူတန်းပါ၏ကြောင်းသိင်ခရအာလုံးသောပုဂ္ဂိုလ်တို့မိတ်ဆွေသင်္ကတွေခမည်းတော်ဝယ်ထားတဲ့ခြိုက်နေကမ်းတာပေါ့ဒုက္ခဒီဒုက္ခကြီးမတွေ့ခြင်းလို့ပြဲပါ၏ကမ်းပါ၏လူပါ၏ဆိုတော့နောက်ဒုက္ခလာရခြင်းသေးဘာကြောင့်လဲသူတဲ့ပုဂ္ဂိုလ်ကဒုက္ခမုံဒုက္ခယွမ်းနေတဲ့ပုဂ္ဂိုလ်ဒုက္ခနိဗ္ဗာန်သာရတော့မယ်။အဲ့ဒါကြောင့်လက်ငဲချုပ်ပြီးတဲ့ကာလလက်ငဲချုပ်ပြီးတော့မှဒီညာနဲ့ခန္ဓာနဲ့မြင်ပြီးခန္ဓာဒုက္ခသစ္စာဖြစ်ဖဲလို့သေသေးချာချာသိပြီးတဲ့ကာလနေပြီးတော့မှကဲနိဗ္ဗာန်ပြည့်စုံဟောတုသူချင်းသူယခုမြင်သောဒုက္ခမှာကြွားပါလေလို့သူချင်းသူဘယ်အဆူဆူကောင်းကြီးလဲ။ပေါ်ကြပေါ်ပါဘူး။ဇေယျအရဟံဓမ္မသေးသေးသိမ့်သိမ့်စကားလို့တကားပြောမယူနဲ့တော့သတ္တန်တရားကိုမှားပါမှားပါဗျာဘယ်လိုမှားလဲသတ္တန်တရားကိုမှားလာတာကိုတကားပြည့်ဒီဥစ္စာ3ခါလောက်ထပ်ပြောတော့ဘုန်းကြီးကလည်းတရားထပ်နေပြီလို့ခင်ဗျားတို့ကထင်နေမယ်ဒါကြောင့်ဒုက္ခနိစ္စခင်ဗျားတို့မေ့တယ်မေ့တယ်မေ့သေးတာဟုတ်ရှင်းလာတော့ပါမလားခမင်းကဘယ်နဲ့နေလိမ့်မလဲတုတ်သေးတာတုတ်ပါပါကျင်းလားကျင်းပါအဲ့ဒီသမင်းဟင်းမလောက်ကိုခင်ဗျားတို့တောင်းအောင်ဟုတ်ဘူးမလောက်မစားရလို့ပြန်သွားယူမယ်ဘာမှခင်းဆိုင်မင်းနဲ့ကိုဒုက္ခသစ္စာမြင်ပြီးဒီကာလကနှလုံးသွင်းပြီးဒီဒုက္ခမှကျွတ်ချင်လို့စိတ်ထဲကပဲလှူးနေနေတဏှာတွေမပင်ရသေးဘူးနောက်မှပဲပင့်ပင့်ဒုက္ခဘဝမှကျွတ်ချင်လို့ဒုက္ခတွေမြင်ပြီးလှူးနေပြီးတာမသိလို့လှူတာဘာသစ္စာရတာကသိလို့လူတာရတာကဟိုဒကာစနေကြဒီဒကာဓမ္မတရားတော်ပဲလို့အားလုံးဒကာစနေကြလူတတ်ပါရဲ့လူတတ်ပါပြီတပည့်တော်ပြတ်တာရှင်ပြာစိတ်သာချပါတော့မတိမ်မဆောင်တော့ပါဘူးဆိုတာတရားတော်ပဲလုံးတောင်းခံတတ်ပါလားခန္ဓာပါပါအေးဒါသေချာလို့ပါသေချာလို့ပါနော်